မင်းတို့ဒီအိမ်မှာနေတာ9 ရက်ရှိပြီနောက်2 ရက်ဆိုရင်9 ရက်ပြည့်ပြီစုံထိနေနိုင်တဲ့သူကပြောထားတဲ့အတိုင်းစုကြေးငွေရမယ်ဟိုတယောက်စလိုက်တောက်မှာလားထမင်းစားမှာလားစလိတ်တော့ပြီးရင်ထမင်းစားမယ်မင်းတို့ဘာထူးခြားတာရှိသေးလဲထူးခြားတာတော့ရှိတယ် ထူးခြားတာဘာမှမရှိပါဘူး ဘာလဲဘာထူးခြားတာလဲပြောကြလေ ဘာလို့တော့ အဲ့ဒါဆိုလဲငါပြန်မယ်